မင်္ဂလာပါရှင်မတ်လ၄ရက်နေ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မှာတော့နိုင်ငံသားကြာဝင်တဲ့နိုင်ငံသားအခွင့်အရေးဆိုင်ရာဆွေးနွေးပွဲသတင်းငိမ့်စုစီဥပဒေကိုပြန်လည်ပြင်ဆင်မဲ့ဥပဒေမူကြမ်းကိုဆန္ဒဖော်ထုတ်ကြမဲ့သတင်းတွေပါဝင်နောက်ဆုံးရပြည်ရင်းသတင်းနဲ့နိုင်ငံတကာသတင်းတွေပါဝင်မှာဖြစ်ပါတယ်ရှင်နိုင်ငံသားအခွင့်အရေးနဲ့နိုင်ငံသားကြာဝင်ဆိုင်ရာဆွေးနွေးပွဲကိုဒီကနေ့ပက်ကရာရဲ့ဟိုတယ်မှာကျင်းပပြုလုပ်ခဲ့ကြပါတယ်ဒီမိုကရေစီတိဆောက်ရေးကာလမှာနိုင်ငံသားတွေရဲ့အခွင့်အရေးကအရေးပါတဲ့အတွက်ဒီဆွေးနွေးပွဲကိုပြုလုပ်တာဖြစ်တယ်လို့သိရပါတယ်သတင်းတော့ဒေါင်းလူကဆက်လက်တင်ဆက်ပေးပါလိမ့်မယ်ရှင်မြန်မာနိုင်ငံသားမွတ်စလင်တွေရဲ့နိုင်ငံသားအခွင့်အရေးတွေနဲ့ပတ်သက်လာရင်အယော့မခံနိုင်မဲရော့ပေးတဲ့စနစ်ရော့ပေးတဲ့ဘယ်အစိုးရကိုမဆိုလက်ခံမှာမဟုတ်ဘူးလို့88မျိုးဆက်ဦးမြအေးကပြောကြားလိုက်ပါတယ်ဒီကနေ့မက်စလ4ရက်နေ့နေ့လယ်ပိုင်းကရန်ကုန်မြို့ပက်ရက်ရဲ့ဟိုတယ်မှာမြန်မာမွတ်စလင်အရက်ဖက်လူမှုအဖွဲ့အစည်းတစ်ခုဖြစ်တဲ့လူမှုမဟာမိတ်အဖွဲ့ကဦးဆောင်ပြုလုပ်တဲ့နိုင်ငံသားခွင့်ရနိုင်ငံတာဝန်နဲ့နိုင်ငံအကျိုးပြုခြင်းအခမ်းအနားဆိုင်ရာဆွေးနွေးပွဲမှာပြောကြားလိုက်တာပါဒီညမှာတဲ့တယ်ပြောချင်တာကျွန်တော်တို့ကကျွန်တော်တို့တိမ်ငယ်စရာဘာအကြောင်းမှမရှိဘူးဘာမှတိမ်ငယ်နေစရာလည်းမလိုဘူးဘာအခွင့်အရေးကိုမှလည်းမမျော်ကိုတဲ့လူအဖွဲ့အစည်းဖြစ်တဲ့အတွက်ကြောင့်မလို့နိုင်ငံသားစိတ်ဓာတ်နဲ့တိုင်းပြည်ရဲ့အကျိုးကိုဆက်လက်တည်ပိုးနိုင်ဖို့ကြိုးစားကြပါလို့တိုက်တွန်းချင်ပါတယ်တစ်ဆက်တည်းမှာပဲနိုင်ငံသားတွေဖြစ်တယ်ဆိုတဲ့ဟာကိုကြည်နေတော့ရလုံးများကလည်းနိုင်ငံသားမဟုတ်ပဲနိုင်ငံသားအခွင့်အရေးတဲ့ရော့ပြီးတော့မှဆက်ဆက်ပဲဆိုတဲ့ဆက်ဆက်မှုတွေနဲ့မဆက်ဆက်ကြဘူးတိုက်တွန်းလိုပါတယ်ကျွန်တော်တို့အဆက်ဆက်မခံနိုင်ပါဘူးအစင်ဆက်ကစိုးစိုးမကြီးမှတုံ့သွားပါတယ်မြန်မာမွတ်စလင်များရှင်းရှင်းလေးပါမြန်မာနိုင်ငံအတွင်းမှာမှီတင်းနေထိုင်သောလူမျိုးပေါင်းစုံအစ္စတန်ဘာသာဝင်များအားလုံးညွန့်ညင့်ဖြစ်ပါတယ်ဒါမြန်မာမွတ်စလင်ပါအဲ့တော့ကျွန်တော်တို့ဟာလူမျိုးတစ်မျိုးအနေနဲ့ခေါ်ထုတ်ဖို့လဲစံနာမရှိသလိုစိတ်လည်းမဝင်စားဘူးတို့တော့ကျွန်တော်တို့ရဲ့ပဂတိရသင့်ရထိုက်တဲ့အခွင့်အရေးအခုအငင်းပွားဝေရဖြစ်တဲ့2008ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေတွင်းကပေးထားတဲ့နိုင်ငံသားတွေရဲ့ရသင့်ရထိုက်တဲ့အခွင့်အရေးကိုကျွန်တော်တို့လိုချင်ပါတယ်အယော့မခံနိုင်ပါဘူးယော့ပေးတဲ့ညီသည့်စနစ်ညီသည့်အစိုးရကိုဆိုကျွန်တော်လက်ခံမှာမဟုတ်ပါဘူးဒါ့အပြင်မြန်မာနိုင်ငံရေးတမိုင်းတစ်ချောင်းလုံးမှာလည်းအစ္စလမ်ဘာသာဝင်တွေဟာကြာရအခန့်ကဏ္ဍကပါဝင်ခဲ့ပြီးနိုင်ငံတော်စီပင်တရားရေးအတွက်လည်းမိမိတို့မှာတာဝန်ရှိတယ်လို့ဦးမြအေးကဆက်ပြောပါရယ်မြန်မာနိုင်ငံရေးတမိုင်းတစ်ချောင်းလုံးမှာမြန်မာနိုင်ငံအတွင်းမှာမှီတင်းနေထိုင်သောအစ္စလမ်ဘာသာဝင်တွေကကြာအခန့်ကဏ္ဍပါခဲ့တယ်ဆိုတာကြိမ်ကြိမ်ပြန်ပြန်တော်ပြီးဖြစ်တယ်ထပ်ပြီးပြောစရာအကြောင်းမရှိတော့ဘူးလို့ထင်တယ်ဘာလို့လဲကျွန်တော်တို့ခဏခဏထပ်ပြီးတော့ပြောနေရတယ်ဆိုလို့ရှိရင်ကျွန်တော်ပြောရရင်လျှက်လာတယ်လက်ခံတယ်လက်မခံတာတခြားလူရဲ့ကိစ္စကျွန်တော်တို့ကိစ္စမဟုတ်ဘူးတို့တော့ကျွန်တော်တို့ဟာအိမ်တအိမ်နဲ့တူတော့ကျွန်တော်တို့ရဲ့နိုင်ငံကိုအလှဆင်ဖို့ဟာဒီမှာမီတင်းနေထိုင်တဲ့နိုင်ငံသားများဖြစ်တဲ့အတွက်ကျွန်တော်တို့ကတောင်းမရှိတယ်ပါရှင်ဒီဆွေးနွေးပွဲကိုစာရေးဆရာစီသူအောင်မြင့်တရားလွတ်တော်ရှင်ဦးကျော်ငိမ့်နဲ့အမျိုးသမီးရေးရာကိစ္စရပ်တွေဆောင်ရွက်နေသူဒေါ်ခင်လေးတို့ကနိုင်ငံသားတို့ရဲ့ခွင့်ရေးနဲ့နိုင်ငံသားများ၏တာဝန်ဆိုင်ရာကိစ္စရပ်များကိုဥဆောင်ဆွေးနွေးခဲ့ကြပါတယ်ဒီတိုင်းပြည်ဟာနိုင်ငံသားတွေဟိုဘာသာပေါင်းစုံလူမျိုးပေါင်းစုံစုစည်းပြီးတော့နေထိုင်တဲ့အတိုင်းပြည်ဒီတိုင်းပြည်ရဲ့ပိုင်ရှင်ကအတိုင်းသားတွေအကုန်လုံးပိုင်တယ်နိုင်ငံသားတွေအကုန်လုံးပိုင်တယ်ဒီခုနကမတူတဲ့ဘာသာကိုယ်ကွယ်တဲ့လူတွေအကုန်လုံးပိုင်တဲ့အတိုင်းပြည်ပဲဒါအရင်ယူရှင်းတယ်အဲ့တော့အဲ့ဒီဥစ္စာကိုအစိုးရကလုပ်ပေးရမှာကတော့သူ့ရဲ့တာဝန်ပဲဘယ်နိုင်ငံမှမဆိုဒါပေမဲ့အခုဒီမှာသိတဲ့အတိုင်းပဲလုပ်ပေးသလားမလုပ်ပေးဘူးလားရသလားမရဘူးလားဆိုတာသိမှာပဲဒီစနေဘက်မှာတရားလွှတ်တော်ရှင်နေဦးကိုနီအမှတ်တရစာအုပ်တွေလည်းခမဲ့ဖြန့်ဝေခဲ့ကြပြီးဦးကိုနီရဲ့မိသားစုဝင်တွေအခြားအရက်ဖက်အဖွဲ့အစည်းတွေနဲ့နိုင်ငံရေးစိတ်ပါဝင်စားသူတွေလည်းတက်ရောက်ခဲ့ကြပါတယ်။ဆွေးနွေးပွဲကိုစီစဉ်ကျင်းပခဲ့တဲ့လူမှုမဟာမိတ်အဖွဲ့ကို2014ခုနှစ်ကစတင်ဖွဲ့စည်းခဲ့ပြီးဘာသာပေါင်းစုံညီညာရေးပြည်တွင်းစီရက်စဲရေးနဲ့အခြားနိုင်ငံရေးလူမှုရေးကဏ္ဍတွေလည်းဆောင်ရွက်နေတဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်လို့သိရပါတယ်။ကျွန်တော်တောင်းလူပါငြိမ်းစုစည်းဥပဒေခေါ်ငြိမ်းချမ်းစွာစုဝေးခြင်းနဲ့ငြိမ်းချမ်းစွာစီတန်းလဲလဲခြင်းဆိုင်ရာဥပဒေကိုပြန်လည်ပြင်ဆင်မဲ့ဥပဒေမူကြမ်းကိုမတ်လ5ရက်နေ့မှာဆန္ဒထုတ်ဖော်ကန့်ကွက်မဲ့သူတွေရှိနေပါတယ်။အရက်ဖက်အဖွဲ့အစည်းတွေနဲ့နိုင်ငံရေးတကြွလှုပ်ရှားသူတွေပူးပေါင်းပြီးဆန္ဒထုတ်ဖော်သွားကြမှာဖြစ်ပါတယ်။ဒီဥပဒေကြမ်းဟာနိုင်ငံသားတွေရဲ့မူလအခွင့်အရေးကိုထိခိုက်စေရလို့ကန့်ကွက်သူတွေကပြောဆိုနေကြပါတယ်။အရင်တုန်းကတော့ဆန္ဒပြတဲ့နေရာမှာခံမှန်းလူရေကိုသာတက်ဆိုင်ရာကိုတင်ပြကြတာဖြစ်ပါတယ်။အခုဥပဒေကြမ်းထဲမှာတော့ခံမှန်းကုန်ကြမ်းစိတ်နဲ့ကုန်ကြမ်းခံမဲ့လူပုဂ္ဂိုလ်စည်းရင်းကိုပါတင်ပြရမယ်လို့ပြင်ဆင်ထားပါတယ်။ဒီဥပဒေကြမ်းနဲ့ပတ်သက်ပြီးသဘောထားအမြင်ချို့ကိုမျက်စိမှကတင်ဆက်ပေးလိုက်ရပါရှင်။
အခုငင်းစုစီဥပဒေမှာကဘယ်လိုဖြစ်နေလဲဆိုတော့နောက်ကွယ်ငွေကြေးထောက်ပံ့နေလို့ပါလို့ညာလို့ပေါ့ဗျာအဲ့လိုဖြစ်အဲ့တော့ဟုတ်လားမဟုတ်လားဆိုတော့ကျွန်တော်မှမသိဘူးလေနောက်တစ်ခုကကျွန်တော်ဆိုတာဥမာဟိုဆန္ဒပြမဲ့လူတွေကအကုန်လုံး funding စုပြီးတော့မှလုံးကြရင်တော့ဘယ်လိုသဘောထားမှာဒါတရားရှုပ်ထွေးမှုတွေအများကြီးရှိတယ်အဲ့ကျွန်တော်မြင်တာကဒီအထူးသဖြင့်ဒီဒီမိုကရေစီအစိုးရလက်ထက်မှာဒါမျိုးကိစ္စမျိုးကမဖြစ်သင့်ဘူးလို့မြင်တယ်ဗျာဆိုတာနိုင်ငံတော်ရဲ့ချုပ်ချာအာဏာကိုထိပါစီမဲ့ကိစ္စလူမျိုးရေးဘာသာရေးထိကိရုံးတွေဖြစ်ပွားစီမဲ့ကိစ္စအစွန်းရောက်ဝါဒတွေရှင်းတန်းစီမဲ့ကိစ္စအတွေကလွဲလို့ကျန်တဲ့ကိစ္စအတွေကိုတော့လူလူလက်လက်ဆန္ဒပြခွင့်ပေးတဲ့နယ်လို့မြင်တယ်ဒီလွတ်တော်ဒီအစိုးရကသုံးနှစ်ကျော်ပဲကြာတော့နေလေနော်အဲ့တော့ဒါပေမဲ့ဒီဥပဒေကြီးကဒီနိုင်ငံမှာတက်ဆက်တည်းရှိသွားမှာအဲ့တော့ဒီနေ့လွတ်တော်ကိုယ်စားလှယ်လေးလည်းတမန်ရဲသားဘဝကိုပြန်ရောက်သွားလို့ရှိရင်ဒီဥပဒေရဲ့တားကောင်တွေတစားကန်တွေမဖြစ်ဘူးလို့ပြောလို့မရဘူးပေါ့နော်ဒါကြောင့်မလို့ဒီဒီ law makers တွေကောင်းကောင်းစဉ်းစားဖို့လိုတယ်ပေါ့နော်ဟိုအခုလောလောဆယ်ကာလမှာပေါ့နော်ဒီနှစ်ပိုင်းနေမှာဖြစ်နေတဲ့ဥစ္စာငွေကြေးကိုအသုံးပြုပြီးတော့မှပြည်သူတွေရဲ့လွတ်လပ်စွာဆန္ဒထုတ်ဖော်ခွင့်ကိုအလွဲသုံးနေတဲ့ကိစ္စတွေတော်တော်များများပေါ်ပေါက်နေတယ်အဲ့ဒီဥစ္စာကိုကာကွယ်နိုင်ဖို့အတွက်အဲ့လက်ရှိလွတ်တော်ကနေပြီးတော့မှပြင်ဆင်ဖို့ကြိုးစားတယ်လို့ကျွန်တော်ထင်တယ်ဒါပေမဲ့အဲ့လိုပြင်ဆင်ဖို့ကြိုးစားတဲ့စီမှာပြည်သူတွေရဲ့တကယ်လွတ်လပ်ခွင့်ပေါ့နော်ရပိုင်ခွင့်အခွင့်အရေးကိုမထိခိုက်ဖို့တော့လိုတယ်ဒါကြောင့်မလို့လွတ်တော်တွေရောက်တဲ့အခါကျရင်ဒါကိုအဲ့ဒီလိုမျိုးအခွင့်အရေးတွေမထိပါသွားရအောင်တည်တည်ချာချာဟိုဆွေးနွေးညှိနှိုင်းပြီးတော့မှပြဋ္ဌာန်းဆင့်တဲ့ဥပဒေတစ်ခုလို့တော့ထင်ပါတယ်ကြမ်းတမ်းနဲ့အမုန်းစကားတွေပြောရဲဆိုရင်လက်ရှိအခြားသောတည်ဆဲဥပဒေတွေနဲ့ကျွန်တော်တို့အရေးယူလို့ရတယ်လက်ရှိတည်ဆဲဥပဒေတွေကိုမချိုးဖောက်တွေ့သူတို့ဒီဟာတွေကိုလုတ်ခွင့်ရှိရဲဆိုတဲ့ဟာကိုသတိထားဖို့လိုမယ်လို့ထင်တယ်အခုတော့စိုးရိမ်မှုတစ်ခုနဲ့ပဲလှုပ်လိုက်တဲ့အခါမှာသူ့ရဲ့အခြားဘေးအတွက်စိုးတိုးတွေကြောင့်ပို့ပြီးတော့ဥပဒေပြုအဖွဲ့အစည်းတွေအပေါ်မှာအကြီးညိုပြတ်မှာတော့ကျွန်မစိုးရိမ်ပါတယ်ပထမတော့ဗျာဒီငိမ့်စုစီဆိုတဲ့ဥပဒေမျိုးတော့မရှိခဲ့ဘူးဗျမရှိတဲ့တစ်ခေတ်တုန်းကရောခင်ဗျာတိုင်းပြည်ဘီအိုဘေးလားဆိုတော့ငားညားဆိုတဲ့လက်နဲ့ကြီးနဲ့တွေ့ကြရအောင်ဖမ်းငယ်ချုပ်ခဲ့ကြတာပဲဗျဟာတာတော်လောက်ကြသေးရဲ့ဟိတ်တကာမင်းငါခေါ်သွားတာငားညားဆိုပြီးခုငားလာရှိပြီးမလွတ်သေးဘူးလားဒါမျိုးပေါ့ဆိုတော့ဒီဥပဒေတည်းကလိုအပ်ချက်အရာပြဋ္ဌာန်းလာပြီတိအခုပြဋ္ဌာန်းထားတဲ့ဥပဒေမှာပဲဆက်လက်ပြီးတော့ကဟုတ်ပုံမူတင်းကျတဲ့သဘောဆောင်နေလို့လိလလူတွေကယူစားတယ်သူတို့ဆန္ဒထုတ်ဖို့လိမ့်အဲ့ဒါဒီဥရိနဲ့ညီခွင့်မြူကြိတ်တွေယူပြီးတော့ပြမယ်ဆိုရင်တော့ဥပဒေပေါင်းတွဲရန်တင်ပြမှုဖြစ်လို့ဟိုလက်ခံစဉ်းစားသင့်တယ်လို့တော့ကျွန်တော်ဥပဒေအမြင့်ကိုတင်ပြခြင်းနဲ့ဗျအဲ့တော့မကျေနပ်မှုတစ်ခုရှိတယ်ဒါဒီဥပဒေရဲ့စံနှုန်းတွေနဲ့မညီဘူးလူခွင့်ရဲ့စံနှုန်းတွေနဲ့မညီဘူးလို့ယူဆရင်ပြည်သူပြည်သားမှခွင့်ရရှိတယ်ပြောခွင့်ရှိရမယ်သို့တော့ပြောချင်တိုင်းမဟုတ်ဘူးနီလန်းတကြပြောရမယ်ပြဋ္ဌာန်းတဲ့ဥပဒေပေါင်းတွဲရန်ပြောရမယ်အဲ့လိုပြောလို့အာဏာတာဝန်ရှိတဲ့ပုဂ္ဂိုလ်တွေလက်ခံစဉ်းစားခြင်းမစဉ်းစားခြင်းဟာပြည်သူ့လွတ်တော်ကိုယ်စားလှယ်တွေနဲ့လွတ်တော်ရဲ့အစ်တာဝန်ဖြစ်လာလိမ့်မယ်။မြန်မာနိုင်ငံလုံးဆိုင်ရာဟိန္ဒူဗဟိုကောင်စီရုံးခန်းအစ်ဖွင့်ပွဲကိုရန်ကုန်မြို့ကျောက်တနားမြို့နယ်ဘူအောင်ကျော်လမ်းပေါ်ကအဲ့ဒီရုံးခန်းမှာဖွင့်လှစ်ခဲ့ပါတယ်။ဟိန္ဒူလူငယ်တွေအတွက်ယဉ်ကျေးမှုထုံးတမ်းတွေကိုနားလည်သဘောပေါက်စေဖို့ကွန်ပျူတာသင်တန်းဖွင့်လှစ်ပေးခြင်းရိုးရာအဆိုအကအရေးအကြီးတွေကိုပါသင်ကြားပေးသွားဖို့စီစဉ်ထားတယ်လို့သိရပါတယ်။မျိုးပြည့်စင်ကဆက်လက်တင်ဆက်ပေးမှာပါရှင်။မြန်မာနိုင်ငံလုံးဆိုင်ရာဟိန္ဒူဗဟိုကောင်စီရုံးခန်းသစ်ဖွင့်ပွဲကိုမလ၄ရက်နေ့မနက်ပိုင်းကရန်ကုန်မြို့ကျောက်စားမြို့နယ်ပွန်ကျော်လမ်းမော်ကရုံးခန်းမှာလုပ်ခဲ့ပါတယ်။ဒီရုံးခန်းမှာဟိန္ဒူလူငယ်တွေအတွက်ယဉ်ကျေးမှုထုံးတမ်းတွေနားလည်သဘောပေါက်စေဖို့ကွန်ပျူတာသင်တန်းလိုသင်တန်းတွေနဲ့ရိုးရာအဆိုအကအရေးအကြီးတွေကိုသင်ပေးသွားမှာဖြစ်တယ်လို့ဟိန္ဒူဘာသာရေးဘုအဖွဲ့ချုပ်ရဲ့ဥက္ကဋ္ဌကပြောပါတယ်။ခလားဆိုတာကရိုင်းတဲ့စကားလို့မဟုတ်ဘူး။ပါဠိဆိုခလားဆိုတာကကုလာကုကချောင်းလေလာဖယားစင်မှာဆင်းသက်လာတော့လူမျိုးတည်းစုဆိုတော့ဒီစကလုံးကဒီဟာဆင်းသက်လာဒါပေမဲ့ကျွန်တော်ရဲ့ရှေ့လူကြီးတွေရဲ့လှုပ်ဆောင်မှုတွေကမားခဲ့တယ်ဆက်ဆံမှုတွေကညှက်ခဲ့တဲ့အတွက်ဒီကလာကနောက်ပိုင်းကျတော့အမုန်းစကားဖြစ်လာတော့အဲ့ဒီအမုန်းစကားကနေတော့ပြန်ပြီးတော့ go to အနေနဲ့ပြန်ပြီးတော့ဆွဲဆောင်ရမယ်ကိုပြီးဝမုန်နဲ့ကျွန်တော်ပြန်ပြီးတော့ဒီကဘာလုံးရှိလူတွေကိုကျွန်တော်တို့ရဲ့ဘက်ကိုဆွဲဆောင်ပါမယ်။ဒါပါဇာပြောမဟုတ်ဘူးလက်တွေ့လောက်ပါမယ်။မြန်မာနိုင်ငံကအဓိကဘာသာကြီး၄ဘာသာမှာဟိန္ဒူဘာသာကဘာသာဝင်အနည်းဆုံးမှာနောက်ပြီးဟိန္ဒူမိဘနှစ်ပါးလုံးကမွေးတဲ့သူကိုပဲဟိန္ဒူလို့သတ်မှတ်တာဖြစ်သလိုတခြားဘာသာကိုလွတ်လွတ်လပ်ပြောင်းခွင့်လည်းပေးကြပါတယ်။ဒါပေမဲ့ဟိန္ဒူဘာသာကိုတခြားဘာသာကနေပြောင်းလာတာမျိုးကတော့အတိမတ်မပြုကြဘူးလို့ဆိုပါတယ်။မြန်မာနိုင်ငံထဲမှာနေတဲ့ခုနပြောတဲ့ကျွန်တော်တို့ဘာသာရေးလေးခုလုံးဝရှိတဲ့ဒါကျွန်တော်တို့ဒီကိုယ်တွေအားလုံးကတရားနဲ့တရားစီစီရုံးနဲ့အားလုံးဝိုင်းဖက်ပြီးတော့အဲဒါနေမှာဒါကိုကျွန်တော်တို့နိုင်ငံရဲ့ပြည်သူတို့တက်ဖို့နောက်ခုနကျွန်တော်တို့ဟိုသွားနေတဲ့ဒါဖက်ဒရယ်ပေါ့နော်ဖက်ဒရယ်ပြည်အောင်စုဟိုရေရှင်းပန်းချက်ပန်းတဲ့ကိုဒါရောက်ရှိသွားမှာဖြစ်ပါတယ်ဒီမြန်မာနိုင်ငံလုံးဆိုင်ရာဟိန္ဒူဗဟိုကောင်စီအဖွဲ့ချုပ်ကို1953ခုနှစ်မှာပထမဆုံးတည်ထောင်ခဲ့တာပါ
ပြီးတော့ဟိန်းနူဘူကောင်စီရွေးကောက်ပွဲကိုလည်း2018ခုနှစ်အကောင်မှာကျင်းပဖို့စီစဉ်နေပါတယ်။ရှန်ကတိုင်းဒေသကြီးတွေမှာဗုဒ္ဓဘာသာအဆောက်အဦတွေအကြောင်းတွေပြင်ခရစ်ယာန်ဘုရားကျောင်း300ကျော်ဟိန်းနူဘုရားကျောင်း290အစ္စလမ်ဗလီ120ကျော်တရုတ်ဘုံကျောင်း120ကျော်ရှိနေပါတယ်။အာဂါဇာဘတ်မှာတော့ PSC အသင်းမှာနေမှာမကစားနိုင်ပေမဲ့ရှော့မတွက်ကြဖို့မက်ထရစ်အသင်းသားတွေကိုနီးပြစီတန်းကတတိပေးလိုက်တဲ့သတင်းတစ်ပုဒ်ရှိနေပါတယ်။Real Madrid အသင်းဟာ Champions League 16သင်းအဆင့်ဒုတိယကျော်ပွဲစဉ်အဖြစ်မနက်ဖြန် PSG သင်းရဲ့အိမ်ကွင်းကိုတွားရောက်ရှင်ပြန်ရမှာဖြစ်ပါတယ်။နေမာဟာခြေဖွားယိုကျိုးတံရကြောင့် PSG သင်းမှာပါဝင်ကစားနိုင်မှာမဟုတ်ပါဘူး။ PSG သင်းနေတဲ့ပထမအကြော်တုန်းကလည်း Real Madrid ကို3-2နဲ့ရှုံးထားပါတယ်။ Real Madrid နီးပြဇီဒန်းကနေမာအတွက်စိတ်မကောင်းဖြစ်ရပေမဲ့သူ့အသင်းကအရန်တောင့်တင်းတဲ့အသင်းမှာနေမာနေရာမှာပါဝင်ကစားမဲ့သူကလည်းခြေစွမ်းသိပ်ကောင်းနေပါလိမ့်မယ်။ကျွန်တော်တို့အနေနဲ့ဥရောပအဆင့်ပွဲတစ်ပွဲကိုပြန်ကစားရမှာဖြစ်ပြီး2000ရာခိုင်နှုန်းလောက်အထိကိုအားထုတ်ဖို့လိုပါတယ်။သူတို့ဘက်ကလည်းတေချာပေါက်ပြင်ဆင်လာပါလိမ့်မယ်လို့ပြောဆိုလိုက်ပါတယ်ရှင်။နိုင်ငံတကာဘက်မှာတော့အိန္ဒိယနိုင်ငံအနောက်ပိုင်းမဟာရာရှာထရာပြည်နယ်ကစာချိုဘာမျိုးသားတဘာဝဥယျာဉ်တွင်စာချိတကောင်နဲ့ဆလော့ဝတ်ဝမတကောင်တို့ရဲ့တဲထန်တဲ့တိုက်ပွဲမြင်ကွင်းကိုကင်မရာနဲ့ FIFA 28နေ့ကဖမ်းယူရမိခဲ့ပါတယ်။ဝါသက်တော်ဆာဖာရီမှာတဘာဝလောကပညာရှင်အရှိကူမာကကြားနဲ့ဝုံဝုံတိုက်ပွဲကိုမှတ်တမ်းတင်နိုင်ခဲ့တာဖြစ်ပါတယ်။ဝုံဝုံမကသူ့ရဲ့သားပေါက်တွေရှိရာကိုရောက်စင်မှာကြားချင်းနဲ့ထိတ်တိုက်တိုးတာဖြစ်ကြောင်းကူမာကပြောပါတယ်။သားပေါက်တွေကိုလာချောင်းနဲ့ကြားနဲ့ဝုံဝုံမတို့ဟာ15မိနစ်နီးမြတဲတဲချန်တန်တိုက်ခိုက်ခဲ့ကြပြီးအသီးသီးဒဏ်ရာနာတရရောက်ခဲ့ပြီးတဲ့နောက်တိုက်ပွဲပြီးသွားတယ်လို့ကူမာကပြောခဲ့ပါတယ်ရှင်။ဆီးရီးယားနိုင်ငံအနောက်မြောက်ပိုင်းကကော့သဘုံတွေခိုးလုံရာအာဖင်ဒေတာကိုတူရကီတို့ဘက်ကမနေ့ကလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တဲ့အတွက်ကော့ပြည်သူစစ်တပ်ဖွဲ့ကိုကူညီပေးနေပြီးအစိုးရကိုလိုလားတဲ့ဆီးရီးယားတပ်ဖွဲ့ဝင်36ဦးကသေဆုံးခဲ့ရတယ်လို့စောင့်ကြည့်လေ့လာရေးဖွဲ့ကပြောခဲ့ပါတယ်။တူရကီတို့ဟာအစိုးရကိုလိုလားတဲ့တပ်ဖွဲ့တွေအခြေဆိုင်ရာတပ်စခန်းတွေကိုပြစ်မှတ်ထားတိုက်ခိုက်ခဲ့ကြောင်းကော့လူမျိုးများဦးဆောင်တဲ့ဆီးရီးယားဒီမိုကရက်တစ်မဟာမိတ်တအူးကပြောကြားခဲ့ပါတယ်။တူရကီတို့နဲ့နယ်နိမိတ်ချင်းထိစပ်နေတဲ့အိမ်ဒေသရဲ့သစ္စာရှိတပ်ဖွဲ့ဝင်တွေကိုတူရကီတို့ဘက်က48နာရီအတွင်း3ချိန်မြောက်လေကြောင်းကနေတိုက်ခိုက်ခဲ့တယ်လို့အစောင့်ကြည့်လေ့လာရေးအဖွဲ့ကဆိုပါတယ်။တူရကီဦးဆောင်တဲ့အစီရီးယားအတိုက်ခံတပ်ဖွဲ့တွေဟာဇန်နဝါရီလ20ရက်နေ့ကစတင်ပြီးအာဖင်ဒေသကိုထိုးစစ်တွေဆင်နွှဲခဲ့ကြတာပါ။ဒီဒေသကိုတော့ CAF ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ YPG ကထိန်းချုပ်ထားတယ်လို့သိရပါတယ်။YPG ဖွဲ့ဟာ Sirius က IS တို့ကိုတိုက်ထုတ်ရမှာ American ပြည်အောင်စုကအကူအညီပေးနေတဲ့ Kurdish Arab မဟာမိတ်တပ်ဖွဲ့မှာအကြီးကအရေးပါတဲ့အဖွဲ့တစ်ဖွဲ့ဖြစ်ပါတယ်ရှင်။ဒီကနေ့ရနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒီလိုနောက်ဆုံးရသတင်းတွေကိုတော့မျက်စိမ website နဲ့မျက်စိမ Facebook စာမျက်နှာတွေမှာဝင်ရောက်ဖတ်ရှုနိုင်ပါတယ်။စိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါလိမ့်ရှင်။